channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပြည်သူများအားလုံးပဲမင်္ဂလာပါရှင်။ဒီနေ့အတွက်ပြည်ရင်းသတင်းတွေကိုစတင်တင်ဆက်ပေးပါရမယ်။ဒီနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့အနှံ့မရတဲ့လူနာတွေကိုတည်ထောင်ထားရှိနိုင်ဖို့ isolation center တွေဖွင့်လှစ်ဆောင်ရွက်သွားမယ်ဆိုတဲ့သတင်း။ဆက်ရုံအလုံယုံပိတ်ရထောက်ပံ့ပေးမယ့်ဖူလုံရေးခန်းစားခွင့်ကို60ရာခိုင်နှုန်းထိတိုးပြန်တင်ပြရတဲ့ဆိုတဲ့သတင်း။အစရှိပြည်ရင်းသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အနေမရတဲ့လူနာတွေကိုတည်သက်ထားရှိနိုင်ဖို့ isolation center တွေဖွင့်လှစ်ဆောင်ရွက်သွားမယ်ဆိုတဲ့တည်းမှာမျိုးနဲ့အလိုက် isolation center တွေဖွင့်လှစ်ပြီးတော့ COVID-19 ရောဂါတန်လျောက်လက္ခဏာအနေမရတဲ့လူနာတွေကိုတည်သက်ထားရှိဆောင်ရွက်သွားမှာဖြစ်ရာအဲဒီကိစ္စရနဲ့ပတ်သက်ပြီးတော့မနေ့ကမနက်ပိုင်းကတာဂီတာမျိုးနဲ့ဖြားနာကူအခမဲ့အစည်းအဝေးလူမှုရေးဝန်ကြီးဦးနိုင်ငယ်လေးနဲ့ community fever clinic တာဝန်ခံဆရာဝန်တွေတွင်းဆောင်ပြီးတော့လိုအပ်ချက်တွေကိုဖြည့်ဆည်းဆောင်ရွက်ပေးနိုင်ရေးဆွေးနွေးခဲ့ကြပါတယ်။လက်ရှိမှာမင်္ဂလာတောင်ညွန့်လိုင်းမယန်းကုန်းမြို့နယ်မှာစကြပြီးတော့ကျွန်တော်တို့တာဝန်ရဲ့လာမယ့်အပတ်ထဲမှာစမယ်။မြို့နယ်အလိုက်ပေါ့အနမ်းမြရတဲ့လူနာ covid တန်စီရလူနာတွေကိုတိတက်ခွဲခြားမဲ့နေရာမျိုးပါလို့လူမှုအခြေပြုဌာနလူနာကုအစည်းကမ်းရကွန်ရက်ရန်ကုန်တာဝန်ခံဒေါက်တာကျော်မင်းထွန်းကပြောပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းမြို့နယ်တွေမှာရှိတဲ့ဖြားနာကုအခမဲ့အစည်းအဝေးတွေကိုလက်ရှိလရောက်ပြသသူများပြလျက်ရှိပြီးတော့သုံးပုံနှစ်ပုံခန့်ကအနှမ်းမရတဲ့ COVID တန်တရားလူနာတွေဖြစ်ကြောင်းအဆိုပါလူနာတွေကိုအစည်းအဝေးကိုပို့ဆောင်ပြီးတော့အာခေါင်နှာခေါင်းတိုးပတ်ရယူနိုင်ရန်လက်ရှိမှာအစည်းအဝေးတွေမှာနေရအခက်ခဲတွေဖြစ်ပေါ်လျက်ရှိရကြောင်းအခြားသူတွေနဲ့ထိတွေ့မှုမရှိစေဘဲတရားထားရှိနိုင်ရန်အခုလိုမြို့နယ်အလိုက် isolation center တွေစီစဉ်ဆောင်ရွက်ခြင်းဖြစ်တယ်လို့၎င်းကပြောပါတယ်ကျွန်တော်တို့ပြည်ကလေးတောက်ကြနေကအစထားနေပါပြီလောလောဆယ်3-4ရက်လောက်ပဲရှိသေးတယ်။အထက်ကလေးမှထားတယ်။အထက်ကလေးကကွာရန်တင်းစင်တာလုပ်မယ်ဆိုတော့အထက်ကတင်မှကြောင်းထားဖို့အစီအစဉ်နေတယ်။ isolation center ကိုပိုးတဲ့နဲ့သူကိုပဲပို့ပြီးတော့အိမ်မှာနေလို့ရမယ့်သူကိုလည်းနေခိုင်းပါပါ။ဒီလိုစီစဉ်တာဆေးရုံတွေအတွက်လည်းအများကြီးအထောက်အကူပြုပါပါ။အသက်ကြီးပိုင်းယောဂအခမ်းရှိတဲ့သူတွေဆိုရင်ဆေးရုံပို့ပါပါလူငယ်ပိုင်းယောဂအခမ်းမရှိတဲ့သူအနမ်းမရတခုရဲ့တမားတွေကိုပဲ isolation center မှာထားမှာပါလို့မင်္ဂလာတောင်ညွမြို့နယ်ဖြားနာကုဆေးကန်းတာဝန်ခံဒေါက်တာကိုကိုထွေးကပြောပါရယ်အဆိုပါ isolation center ဖွင့်လှစ်မှုအစီအစဉ်မဆောင်ရွက်မှုကာလမှာဖြားနာကုဆေးကန်းကိုအလောင်းအောင်ပြသတဲ့အနမ်းမရလူနာတွေကိုနေအိမ်မှာတန်းတက်အဆောင်ကြီးသဘောနဲ့ဆရာဝန်ညွှန်ကြားချက်အတိုင်းသိချာနေစေပြီးတော့အရေးပေါ်ရှိပါကဆက်သွယ်အကြောင်းကြားခိုင်းကြောင်းထို့သောဆောင်ရွက်တဲ့လူနာတွေရဲ့မှာ60ကောင်အပြာခိုင်နှုန်းကတတပြောက်ကင်းပြီးတော့100ခိုင်နှုန်းခန့်ကအရေးပေါ်အခြေအနေနဲ့ကြုံတွေ့ရကြောင်းဒေါက်တာကျော်မင်းထွန်းကပြောပါရယ်။အခုဆောင်ရွက်မဲ့ isolation center တွေမှာလည်းထိုကဲ့သို့အိမ်မှာတခြားနေထိုင်ရအခက်ခဲရှိသူတွေအဆောင်မှာနေထိုင်ရသူတွေကိုအဓိကထားဆောင်ရွက်သွားမှာဖြစ်ပြီးတော့ရင်းစင်တာမှာဂျွမ်းဟိတ်အဖွဲ့အဖွဲ့ကလူနာတွေကိုအလဲကျတ िश ူးဆောင်ရှောက်ပေးသွားမှာဖြစ်ကြောင်းယောဂတတမကတမတ်ရဲ့အပြင်အင်ကိုပေးပြန်မှာဖြစ်ပြီးတော့ရီဝတ်အတွက်လည်းလူနာတရင်နဲ့အသင့်ထားရှိကဆေးရုံကိုအချိန်မီပို့ဆောင်နိုင်ရေးစီစဉ်ထားရလို့၎င်းကဆက်လက်ပြောပါရယ်။ဖြားလာကိုအခမဲ့အစည်းအဝေးတွေကိုရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့တောင်ဝင်းမင်္ဂလာတောင်ညွန့်ဘူတထောင်လိုင်သာယာအင်းစိန်အရှိတကုံရွှေပြည်သာတောင်တကုံတောင်ကလာရှင်မြတိုင်းမော်ဘီအလုံးရန်ကင်းလိုင်းတာကိတမြောက်ကလာမယန်းကုန်းတွန်တိတ်ဒေါ်ဘုံတန်လီကော်မူစားတဲ့မြို့နယ်တွေနဲ့ဖွင့်လှစ်ထားပါရယ်။ဒီနေ့တွေ့ဆုံဆွေးနွေးမှုမှာအစိမ်းနဝန်ထမ်းဆရာဝန်တွေ၊သူနာပြုတွေ၊မြို့နယ်ကြက်ချိန်ဤအသင်းမှတာဝန်ရှိသူတွေ၊လူမှုအဖွဲ့အစည်းများမှအစိမ်းနဝန်ထမ်းတွေကလက်ရှိလိုအပ်ချက်တွေနဲ့အခက်အခဲတွေကိုတင်ပြဆွေးနွေးကြရာလူမှုရေးဝန်ကြီးကအတာကိတမြို့နယ်အစိမ်းအနမ်းပြလူနာတွေထားရှိနိုင်မဲ့စင်တာတစ်ခုကိုအများဆုံးအကောင့်ထဲပေါ်ဆောင်ရွက်ရန်စီစဉ်လျက်ရှိပြီးတော့ဖြားနာကုဈေးကနေတိုးချက်ဖွင့်လှစ်နိုင်ရင်းနဲ့အခြားအခက်အခဲတွေကိုလည်းတက်နိုင်သမျှပေါင်းစပ်ဆောင်ရွက်ပေးမှာဖြစ်တယ်လို့ပြောကြားပါရယ်နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ဆေးရုံအလုံယုံပိတ်ရထောက်ပံ့ပေးမယ့်ဖူလုံရဲခန်းစားခွင့်ကို60ရာခိုင်နှုန်းထိတိုးပေးရန်တင်ပြရည်ဆိုတဲ့သတင်းမှာဆေးရုံအလုံယုံနှစ်ပတ်ပိတ်ရအတွက်လူသားရဲအပေါ်ထောက်ပံ့ပေးမယ့်လူမှုဖူလုံရဲအကျိုးခန်းစားခွင့်ကို60ရာခိုင်နှုန်းထိတိုးပေးဖို့လူသမားအဖွဲ့ချုပ်တွေကပြည်အောင်စုအစိုးရထံတင်ပြထားတယ်လို့သိရပါတယ်ဆယ်ရုံအလုံယုံယာယီပေးရနှစ်ပတ်အတွက်လောက်သားအလောက်ခကိုလူမှုဖူလုံရဲ့ဥရေနဲ့အညီအာမခံထွက်ဝင်ငွေ40ရာခိုင်နှုန်းခန်းစားခွင့်ပြုမှာဖြစ်ကြောင်း
ရန်ကုန်တိုင်းဒေသကြီးလူမှုဖွံ့ဖြိုးရေးအဖွဲ့ကပြည်အောင်စုံဝင်ကြီးဌာနထံတင်ပြထားပေမဲ့လည်းလူသမားတွေအနေနဲ့ရင်းပမာဏကလောက်ငါခြင်းမရှိရကြောင်း60ရဟိုင်းတို့အထိတုံ့ပြန်ပေးဖို့ပြန်လည်တင်ပြရခြင်းဖြစ်တယ်လို့သိရပါတယ်။လူသားတွေရဲ့အနေဆုံးတစ်နှစ်အချိန်ကလောက်ခလဆောက်4800ကျပ်ပေါ်40ဟိုင်းတို့တွက်ချက်ပေးပါကတနည်းကို1920ကျပ်သာရရှိမှာဖြစ်တဲ့အတွက်လူသမားတွေအစီမပြေနိုင်ကြောင်းထို့ကြောင့်ထပ်မံဒိုးပေးရန်တောင်းဆိုရခြင်းဖြစ်ကြောင်းမြန်မာနိုင်ငံအဆက်မလက်မှုနဲ့ဝန်ဆောင်မှုလုပ်ငန်းပေါင်းစုံအလို့သမားတမက္ခများအဖွဲ့ချုပ်အထွေထွေအတွင်းရင်းမှုကိုတက်နှင်းအောင်ကပြောပါရယ်40ရာခိုင်နှုန်းကအလို့သမားတွေအတွက်လောလောဆယ်ထောက်ပံ့မှုမျိုးမဟုတ်ပါဘူးနှစ်ပတ်စာအတွက်ရမယ့်ငွေကတောင်းကနဲဝန်းကျင်လောက်ပဲရှိရင်ဘာလို့လဲဆိုတော့အလို့သမားတွေဝန်ငွေပေါ်မှာအတွက်ပြီးပေးရမဟုတ်လို့ပဲဒါကအင်မတန်မှအနေပါပါတယ်လို့အရင်ကပြောပါရယ်လက်ရှိအလို့သမားတွေအစားဝယ်နေရေးအစိုးရပူပန်မှုအခက်အခဲရှိနေရကြောင်းဖူလိုရဲ့အချိုးကန်စားခွင့်ကို60ရာခိုင်နှုန်းဒါမှမဟုတ်တနည်းအခြေခံလောက်ခနှုတ်ထအတိုင်းသာပေးရန်လူသမားအဖွဲ့ချုပ်တွေကစူပေါင်းတောင်းဆိုတင်ပြထားတဲ့အပြင်ဖူလိုရဲ့အမခံစနစ်အချိုးကန်စားခွင့်ရန်ပုံငွေနဲ့အကျုံးဝင်ပေးပဲလုပ်ငန်းရှင်မှအထွေထွေကတိမရှိတဲ့လူသမားတွေအတွက်လုပ်ငန်းရှင်မှဖူလိုရဲ့ဥပဒေနဲ့အညီတာဝန်ယူဆောင်ရွက်ပေးရန်အတွက်လည်းတင်ပြထားရလို့သိရပါပါတယ်ရှင်ဆက်လက်ပြီးတော့ AOD စင်တာကိုဂရင်920စံထိတိုးချက်အဆောက်လုပ်နေရဆိုတဲ့တဲ့မှာကိုဗစ်ရောဂါကိုပုံပုံထိန်းချုပ်ကုသနိုင်ရန်လိုအပ်ချက်ရှိနေတဲ့အတွက် AOD စင်တာကိုလူနာဦးရေ920ဝန်ဆန်းတဲ့အနေအထားကိုတိုးချဲ့ဆောက်လုပ်နေကြောင်း AOD Foundation ဥက္ကဋ္ဌဦးစိုးစောကရင်းရက်လူမှုကွန်ရက်စာမျက်နှာမှာတစ်ဆင့်အသိပေးရေးသားခဲ့ပါတယ်။ဒါအပြင်ဦးစိုးစောကလက်ရှိအနေအထားရလိုအပ်ချက်ဖြစ်လာတဲ့ ICU HDU 95ကနေပါ Critical Care Unit ကိုရန်ကုန်တိုင်းတွင်ကိုဗစ်ဖြစ်ပွားမှုဆိုင်ရာကာကွယ်ထိန်းချုပ်ကုသရေးပေါင်းစပ်ညှိနှိုင်းကော်မတီဒုက္ခတာဖြစ်တဲ့စေတကတော်တစ်ပမုခချုပ်ဒေါက်တာဇော်ဝေစုကဦးဆောင်ပြီးတော့အများဆုံးဖွင့်နိုင်ရန်ဂျိုးပန်းလျက်ရှိရလို့အသိပေးထားပါတယ်။ထို့သူ Brighter စေနဝန်ထမ်းပေါင်း300ကျော်လေထိုင်နိုင်ဖို့အတွက်ကိုပါစီစဉ်နေရလို့လည်းဦးစစောကရေးသားထားပါတယ်။ AOD စင်တာကိုမြန်မာနိုင်ငံရဲ့ကိုဗစ်ကာကွယ်ထိန်းချုပ်ရေးအလုပ်ငန်းစဉ်ဒီမှာဒရက်အားပောင်းရင်ကူညီဆောင်ရွက်နိုင်ဖို့အတွက်အရွယ်ကတည်ဆောက်ခဲ့ရဖြစ်ပါတယ်။မူလကလူနာ456အတွက်သာအရွယ်တည်ဆောက်ခဲ့ပေမဲ့လည်းနောက်ပိုင်းမှာလူနာ920ဝန်ဆန်းတဲ့အထိတိုးချဲ့ရန်စီစဉ်ခဲ့ကအခုခါရောဂါပိုးတွေးရှိတဲ့လူနာအရေအတွက်ပုံမှန်များပြားလာခြင်းနဲ့အတူလူနာဦးရေ920အထိထားရှိကုသပေးနိုင်ဖို့စီစဉ်ခဲ့ရဖြစ်ပါတယ်။ AOD စင်တာရဲ့အစီအမံခံရမှုတွေအားလုံးကို MOHS ကဆောင်ရွက်ပြီးတော့ကုန်ကျစရိတ်အားလုံးကို AOD Foundation ကအကုန်ကျခံလှူဒါန်းပေးတာဖြစ်ပါတယ်။ဦးစစောက AOD Foundation နဲ့အတူလက်တွဲလှူဒါန်းတဲ့လူရှင်တွေကိုတမကလက်ရှိအခက်အခဲတွေကိုကျော်စုတ်နင်းတာခဲပြကျိုးပန်းဆောင်ရွက်နေကြတဲ့ဆရာဝန်ဆရာမများစေနာဝန်ထမ်းတွေဘာဘာဆောက်လုပ်ပေးကြသူတွေအားလုံးကိုလည်းအထူးကျေးဇူးတင်စကားဆုတောင်းပါတယ်။စက်တင်ဘာလ26ရက်နေ့ည8နာရီအချိန် MOHS ရဲ့ထုတ်ပြန်ပေးမှုအရမြန်မာနိုင်ငံမှာလူနာပေါင်း9,962ဦးထိရှိခဲ့ပြီးတော့သေဆုံးသူဦးရေ198ဦးထိရှိလာပြီဖြစ်ပါတယ်။ဒီကနေ့အတွက်နောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ရန်ကုန်အပြည်ပြည်ဆိုင်ရာခီးတဲ့တင်လေရင်တွေပြန်တန်းပြေးဆွဲမှုကိုအော်တိုဝါလာဂုံပိုင်းထိတိုးမြင့်ရနာဟင်ဆိုတဲ့သတင်းမှာကိုဗစ် -19 ရောဂါကူးစက်ပြန့်နှံ့မှုကာကွယ်ထိန်းချုပ်ဖို့အတွက်မြန်မာနိုင်ငံအလေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနမှရန်ကုန်အပြည်ပြည်ဆိုင်ရာအလေးစိတ်မှအပြည်ပြည်ဆိုင်ရာခီးတဲ့တင်လေရင်တွေပြန်တန်းပြေးဆွဲပြန်နာခြင်းကန့်သတ်ချက်ကိုအော်တိုဝါ31ရက်နေ့အထိထပ်မံတိုးမြင့်ကြောင်းရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်ရဝန်ဆောင်မှုလုပ်ငန်းတွေကိုဆောင်ရွက်နေတဲ့ရန်ကုန် Aerial Drone Company Limited YACL မှသိရပါတယ်။ရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်အတာမင်းနဲ့3မှပြန်တန်းပြေးဆွဲနေတဲ့ကြည်ရင်းလေကြောင်းလိုင်းခီးစင်တွေကိုအော်တိုဝါ1ရက်အထိရာရဆိုင်ထားရမှာခီးသွားရည်ဒီနဲ့မိမိတို့လေကြောင်းခီးစင်တွေကိုတက်ဆိုင်ရာလေကြောင်းလိုင်းတွေထံဆက်သွယ်စုစမ်းနိုင်ပြီးတော့ရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်YIA မှာရှိတဲ့နိုင်ငံတကာခီးစဉ်ကြံတန်းပြည့်စုံမှုရာယနာထားပေမဲ့လည်းကေဇီရီနဲ့ကုန်စီတည်ယူပို့ဆောင်ရေးခီးစဉ်တွေကိုဆက်လက်ကြံတန်းပြည့်စုံပေးလျက်ရှိ၍အဆိုပါခီးစဉ်တွေအနေနဲ့လေကြောင်းကေဇီရီလုပ်ငန်းတွေကိုထောက်ပံ့ပေးနိုင်ရုံသာမကနိုင်ငံတော်လိုအပ်တဲ့စေဝါဆိုင်ရာထောက်ပံ့မှုများပြုလုပ်နိုင်လျက်ဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုကိုထိန်းချုပ်ကာကွယ်ရ၌လိုအပ်တဲ့ထောက်ပံ့ပစ္စည်းတွေကိုလည်းပို့ဆောင်ပေးခဲ့ပါတယ်ရန်ကုန် UPP ဆိုင်ရာလေဆိပ်ရဝန်ဆောင်မှုလုပ်ငန်းတွေကိုတာဝန်ယူဆောင်ရွက်နေတဲ့ရန်ကုန် Aero Drone Company Limited YACL အနေနဲ့ခီးသွားရည်နဲ့ဝန်ထမ်းတွေအားလုံးရဲ့အကြံအစည်နဲ့လုံခြုံစိတ်ချမှုရှိရတဲ့အတွက်ဦးစားပေးအဆောင်အလျက်ရှိကလေဆိပ်ဝန်ဆောင်မှုလုပ်ငန်းတွေကိုထိရောက်မြန်ဆန်မှုရှိစေရန်ကြိုးပမ်းလျက်ရှိ၍ခီးသွားရည်အနေနဲ့လက်လောကာလနဲ့အစီအမပြေမှုအပေါ်တည်ခံပါရန်နဲ့ချမှတ်ထားတဲ့အကြံအစည်ကာဝယ်မှုအစီအမံတွေကိုအစဉ်လိုက်နာပေးဖို့တိုက်တွန်းထားပါတယ်
ရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်ကကွာလူဦးရေ၃ဘုံနှစ်ပုံပြထားရာအိန္ဒိယနိုင်ငံရဲ့တရုတ်ပြည်သူသမ္မတနိုင်ငံသားမှမဟာဗျူဟာမြောက်တည်ရှိနေပြီးတော့ခရီးစဉ်ပမာဏနဲ့အညီဝန်ဆောင်မှုတွေကိုလည်းတိုးချဲ့ဆောင်ရွက်ရရှိကာရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်မှာအပြည်ပြည်ဆိုင်ရာခရီးသည်တွေလေယာဉ်များပြန်တမ်းပြေးဆွဲခွင့်ရနာချင်းကန့်သတ်ချက်ကိုအော်တိုဝါလာ၃၀ရည်နှစ
ပါတယ်။ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။